မင်္ဂလာပါရှင် MCN သတင်းဌာနရဲ့နေ့စဉ်ရုပ်သံသတင်းစစ်ဆေးရနေ့ကျဆူပါရယ်ဒီကနေ့မြန်မာတက္ကသိုလ်1388ခုနှစ်ဝါခေါင်လပြည့်နေ့ခရစ်နှစ်2016ခုနှစ်ဩဂုတ်လ18ရက်ဂျာတာပဒေနေ့ညနေ6နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့မှာရှုစားကြမယ့်သတင်းတွေမှာဆိုရင်တော့တရုတ်ပြည်သူသမရနိုင်ငံကိုရောက်ရှိနေတဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ဟောင်းမြန်မာအတန်ယုံဝင်ထမ်းတွေနဲ့တွေ့ဆုံခဲ့တဲ့တဲ့တင်ရန်ကုန်မြို့ကအချက်ချာကြတဲ့မြို့နယ်၄မြို့နယ်အတွင်းကလမ်းဘေးဈေးဆိုင်တွေကိုစီပင်သားရေးကော်မတီကသတိပေးစာတွေထုတ်ပြန်လိုက်တဲ့အကြောင်းအမေရိကန်ပြည်တော်စုမှလူသက်မှုမှာပါဝင်ကူညီခဲ့မှုအတွက်အပြစ်ရှိရဆိုပြီးလူတအူးကိုကွပ်မျက်သွားမဲ့တဲ့တင်စားတဲ့သတင်းနဲ့အတူတခြားထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုပထမဦးဆုံးအနေနဲ့တရုတ်ပြည်သူသမ္မတနိုင်ငံကိုချစ်ကြည်ရခီရောက်ရှိနေတဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ဟောင်းဩဂုတ်လ18ရက်ဒီကနေ့မနက်ပိုင်းမှာကြောက်ယူထိုင်နိုင်ငံတော်ဧကင်ဟမ်မှာတရုတ်ပြည်သူသမ္မတနိုင်ငံနိုင်ငံခြားရေးဝန်ကြီးမစ္စတာဝမ်ယီတဲခင်နဲ့နနက်စာစာပွဲကိုတက်ရောက်ခဲ့ပါတယ်။အဲဒီနောက်မှာတော့ပေကျင်းမြို့ကိုသွားရောက်ပြီးတော့အဲ့ဒီမှာရှိတဲ့မြန်မာတန်ယုံနဲ့စစ်တန်ယုံတို့ကဝင်ထမ်းတွေနဲ့လည်းတွေ့ဆုံခဲ့ပြီးတော့အဲ့ဒီတန်ယုံဝင်ထမ်းမိသားစုဝင်တွေကနေ့လယ်စာနဲ့ဧကန်ခဲ့ကြပါတယ်။အဲ့ဒီနောက်မှာတော့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ဟောဒီကနေ့ညနေ9နာရီမှာတရုတ်ဝင်ကြီးချုပ်ကဂွန်ပြုတ်ကျူဆိုတဲ့အခမ်းအနားကိုတက်ရောက်မှာဖြစ်ပါတယ်ရှင်။ဒေါက်တာဆန်းစုကြည်ဦးဆောင်မဲ့ပြည်တော်စုငင်းချဲညီလာခံ21ရာစုပင်လုံကိုပြည်မျိုးမှာကျိုးဆူထောက်ခံခဲ့ကြပါရယ်ဒီကြောင်းရာပြည်စုံကိုတော့ MCN ပြည်သတင်းတောင်မောင်ပန်ကာကရိုက်ကူးပေးပို့ထားပြီး MCN သတင်းတောင်အောင်ကျော်မိုးကတင်ဆက်ပေးထားပါရယ်ရှင်ပဲခူးတိုင်းဒေသကြီးပြည်မျိုးမှာဩဂုတ်လ18ရက်နေ့ကပြည်မျိုးကအရက်ဖက်အဖွဲ့အစည်းတွေပူးပေါင်းပြီးနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ဦးဆောင်မဲ21ရာစုပင်လုံညီလာခံကိုကျိုးဆူထောက်ခံပွဲပြုလုပ်ခဲ့ပါရယ်အဲ့ဒီကျိုးဆူထောက်ခံပွဲကိုပြည်မျိုးဗိုလ်ချုပ်အောင်ဆန်းကျေးရုပ်ရှိကနေလမ်းမတော်လမ်းအတိုင်းချီတက်လမ်းလျှောက်ခဲ့ပြီးကျိုးဆူထောက်ခံခဲ့ကြတာပါအားလုံးသိကြတဲ့အတိုင်းပဲကျွန်တော်မြန်မာနိုင်ငံမှာပြည်တွင်းစစ်တွေဖန်ခါခဲ့နေတယ်အဲ့တော့ပြည်တွင်းစစ်တွေဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်တို့အစီအမံဘာတွေဆုံးရှုံးရတယ်ဆိုကလေးတွေအခွင့်အရေးတွေဆုံးရှုံးတယ်အဲ့တော့ကျွန်တော်ပြည်တွင်းစစ်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အစီအမံစစ်သုံးသိပ်တွေမြန်မာနိုင်ငံမှာကျွန်တော်တို့ပြည်တွင်းမှာကလေးတွေပညာသင်တဲ့တွေရောပါလာတယ်၊ကျန်းမာရေးတွေရောပါလာတဲ့အတွက်ကျွန်တော်တို့ပြည်တွင်းစစ်တွေရောအားလုံးရက်စဲကျင်နေပါပြီ၊ရက်လက်ရက်တင်နေပါပြီ၊ကလေးတွေကျောင်းတွေမှာစာသင်ကျောင်းတွေမှာငိမ့်ညမ်းစွာစာရည်လည်းကျွန်တော်တို့သင်ချင်းနေပါပြီဗျာ။ပြီးတော့ကျွန်တော်တို့ဆေးရုံစီပင်ခန်းတွေမှာဆေးဝါးတွေအပြည့်စုံနေနဲ့ရှိပြီးတော့ဆေးရုံစီပင်ခန်းတွေမှာစစ်ပွဲကြောင်ရရှိတဲ့ဒဏ်ရာတွေလည်းကျွန်တော်တို့အဲ့ဒီကျိုးစူထောက်ခံလမ်းလျှောက်ပွဲကိုပြည်မျိုးကပြည်သူအထောက်အကူပြုကိုရန်ကဥဆောင်ပြီးပေါင်းတီမျိုးကလူမှုအထောက်အကူအဖွဲ့အိုးဝေပညာဒါနာကျောင်းကကျောင်းသားကျောင်းသူတွေနဲ့လူပေါင်းတဲ့ပါတီရိုးနဲ့အတူအရက်ဖက်အဖွဲ့အစည်းစီးစီးကလူဝင်အား40ခန့်တက်ရောက်ခဲ့တာဖြစ်ပါတယ်။ထောက်ပွဲ49ဘုကျုံဆန်းနဲ့နိုင်ငံသားကောင်းဆောင်တွေမြို့လိုက်ဂျူကာလာမှာချုပ်ဆိုခဲ့တဲ့ပင်လုံစာချုပ်ကခင်းဆက်ဆက်အစိုးရတွေကဘုကျုံဆန်းနဲ့ကြာသွားပေါ့အကောင့်ထဲဟောမပေးနိုင်ဘူး။ကောင်းတယ်ဘုံမပေးနဲ့တိုင်းပြည်မှာလွတ်လပ်ရေးနေတဲ့ပြည်တွင်းစစ်တွေတောက်တယ်ပြည်တွင်းစစ်တွေတောက်တော့ပေါက်ကွက်55ငင်းငင်းရင်ဝဲစတယ်ဖဆပါဆိုတာအမောင်းမြင်ငယ်ဘူးပေါက်ကွက်62အာနာသိန်းနဲ့ဒေါ်လိုင်းကောင်စီ63ငင်းငင်းရင်ပွဲမောင်းမြင်ငယ်ဘူးနော်ပေါက်ကွက်80 81ညောဆွဆစ်လန်းစစ်ပါတီလုပ်တယ်မောင်းမြင်ငယ်ဘူးနောက်88အာနာသိန်းနောက်တာနားဖာလုပ်တယ်အတူအောင်ငင်းငင်းရင်ပဲဖြစ်တယ်ဟောပြီးခဲ့တဲ့ဦးသိန်းစိန်ဆိုတာလည်းတော့ NCA မှာ shift ဖွဲ့လက်မှတ်ထိုးနိုင်တယ်ကြိုးစားပါတယ်နော်ဦးတော်စန်းစုကြည်ရဲ့20ရာစုပင်လုံကိုလုပ်မယ်ဆိုတော့ကျွန်တော်အပြည့်အဝထောက်ခံတယ်ခုလိုလမ်းလျှောက်ကြိုးဆိုထောက်ခံမှုအတွက်ခွင့်ပြုမိန့်ကိုပြည်မျိုးနယ်ရဲစခန်းကဩဂုတ်လ18ရက်နေ့ကခွင့်ပြုမိန့်ပေးခဲ့တာဖြစ်ပါတယ်ပြည်တော်စုငြိမ်းချမ်းရေးညီလာခံ21ရာစုပင်လုံကိုဩဂုတ်လ31ရက်နေ့နေပြည်တော်မှာကျင်းပပြုလုပ်သွားမှာဖြစ်ပါတယ်ခင်ဗျာမြန်မာနိုင်ငံရဲ့လူမှုအဖွဲ့အစည်း60ကျော်ကမြန်မာနိုင်ငံဆိုင်ရာတရုတ်ပြည်သူသမ္မတနိုင်ငံတန်ယုံကတဆင်သမ္မတရှင်ချင်းပင်ကိုအိတ်ဖွင့်ပေးစာတစောင်းဒီကနေ့ဩဂုတ်လ18ရက်နေ့မှာပေးပို့လိုက်ပါတယ်အချက်၅ချက်ပါရှိတဲ့အဲ့ဒီစာထဲမှာအေယာရီမြစ်ဆုံစီမံကိန်းနဲ့ပတ်သက်ပြီးတော့ကန့်ကွက်ကြောင်းရေးသားထားတာပါ။ဒါ့အပြင်တရုတ်ပြည်သူသမ္မတနိုင်ငံအနေနဲ့မြန်မာနိုင်ငံအတွင်းပြုလုပ်စေပြုလုပ်မဲ့စီမံကိန်းတွေမှာမြန်မာပြည်သူတွေရဲ့သဘောထားကိုရယူပြီးတော့ကျင့်ဝတ်တဲ့အညီစီးပွားရေးလုပ်ငန်းတွေဖြစ်အောင်ကြက်မက်ဆောင်ရွက်ပေးဖို့မြစ်တာရက်ခံချက်တွေပါရှိတာဖြစ်ပါတယ်ရှင်။ပြည်တော်စုငင်းချဲညီလာခံ21ရာစုပင်လုံမှာပါဝင်နိုင်ဖို့အစဉ်သစ်ပြင်ဆင်ထားတယ်လို့တိုင်းနာလူငယ်ညီလာခံပင်လုံဦးဆောင်ကော်မတီကပြောကြားလိုက်ပါတယ်ဒီကြောင်းရာပြေဆုံကိုတော့ MCA သတင်းတော့ကေဆွန်တွေကသတင်းပေးပို့ထားပါတယ်ရှင်
ဩဂုတ်လ31ရက်နေ့မှာကျင်းပမယ်ပြည်ထောင်စုငင်းချင်းရေးညီလာခံ27ရာစုပင်လုံမှာပါဝင်နိုင်ဖို့အစဉ်အသင့်ဖြစ်နေပြီလို့တိုင်းရင်းသားလူငယ်ညီလာခံပင်လုံရဲ့ဆက်သွယ်ရေးတာဝန်ခံဆိုင်းအောင်မြင့်ဦးကပြောပါတယ်ဩဂုတ်လ18ရက်ကရန်ကုန်မြို့မြမဂျန်နရီကွန်ရက်ရုံးခန်းမှာပြုလုပ်တဲ့တိုင်းရင်းသားလူငယ်ညီလာခံပင်လုံနဲ့ပတ်သက်တဲ့သတင်းစာရှင်းလင်းပွဲမှာဆိုင်းအောင်မြင့်ဦးကအခုလိုပြောကြားခဲ့တာပါတိုင်းဒေသနဲ့ပတ်သက်တဲ့ကျွန်တော်တို့ရေးရမှာကျွန်တော်ပါဝင်ဖို့အတွက်လည်းကျွန်တော်တို့ကစာတမ်းတွေပြည်ထောင်စုသလို policy တွေပြဖို့အတွက်လည်းအများကြီးရေးနေပါပြီအဲပြီးတော့ကျွန်တော်တို့အနေနဲ့တော့တခြားကန္တာအနေနဲ့ဥမာအင်္ဂလိပ်ကကျွန်တော်တို့ကပါခဲ့တဲ့ပထမတစ်ခေါက်လည်းကျွန်တော်ပါဝင်ခဲ့တဲ့အတွက်ဒီထိဆက်လာတဲ့အဖွဲ့အစည်းတွေလည်းရှိနေပါပြီပေါ့နော်ဒါဆိုကျွန်တော်တို့လူငယ်တယောက်အနေနဲ့တိုင်းဒေသလူငယ်တယောက်အနေနဲ့ကျွန်တော်ပါဝင်ဖို့အတွက်ကျွန်တော်သခန်းကန္တာတွေပါဝင်ဖို့အတွက်ကျွန်တော်ရှိနေပါပြီမြန်မာနိုင်ငံလုံးဆိုင်ရာတိုင်းရင်းသားလူငယ်များညီလာခံကိုတိုင်းရင်းသားလူမျိုးမျိုးနွယ်စုပေါင်း26မျိုးပါဝင်ပြီးရှမ်းပြည်နယ်တောင်ပိုင်းပင်လုံမြို့မှာဇူလိုင်လ28ရက်ကစတင်ပြီးရှောက်ရတာကျင်းပခဲ့တာပါအဲ့ဒီညီလာခံကနေအမျိုးသားဒန်းနူရေးနဲ့ဖွဲ့စည်းပုံပြင်ဆင်ရေးကော်မတီငင်းချင်းရေးနဲ့အမျိုးသားပြည်လဲရင်ကြားစည်းရေးကော်မတီတရားဥပဒေစိုးမိုးရေးနဲ့လူအခွင့်ရေးကော်မတီငွေရစေဝါဆိုင်ရာတိုက်ဖြတ်ရေးကော်မတီပြည်လဲနေရာချထားရေး IDB Refugeeပညာရေးကျန်းမာရေးစာပေနဲ့ရင်ကျေးမှုကော်မတီတဘာဝပတ်ဝန်းကျင်နဲ့တယင်စတရင်းနှီးမြှုပ်နှံမှုထိန်းသိမ်းကာကွယ်ရေးကော်မတီတိုင်းရင်းသားရေးရာကော်မတီတိုင်းရင်းသားလူငယ်ရေးရာမူဝါဒစတဲ့သဘောထားတွေကိုချမှတ်နိုင်ခဲ့ပါတယ်လူငယ်တွေကနေပါဝင်ပြီးတော့မှအကြံပေးတဲ့အရာကိုလေးထားပြီးတော့မှဆိုလူငယ်တွေကိုအဲကျွန်တော်တို့ရဲ့ဆွေးနွေးမှုဆွေးနွေးမှုထဲမှာဖိတ်ခေါ်ပြီးတော့မှအဲပါဝင်တဲ့ဆွေးမတဲ့ချတဲ့အခန်းကဏ္ဍအထိပေးနိုင်မယ်ဆိုလို့ရှိရင်ကျွန်တော်တို့လူငယ်တွေရဲ့ဒီလူငယ်တွေရဲ့လက်ခံကဏ္ဍပို့ပြီးတော့အားကောင်းလာမှာဖြစ်တယ်ပေါ့အဲ့တော့နိုင်ငံရေးဖြစ်စင်ပါလေပို့ပြီးတော့မှအားကောင်းလာမှာဖြစ်ပါအခြေခံငင်းချင်းရင်းညီလာခံ27ရာစုပင်လုံကနေတိုင်းရင်းသားဒေသတွေအတွင်ပြည်ရင်းစစ်ရပ်တန့်ပြီးအမျိုးသားဒန်းတူရေကိုပိုင်ပြဌာန်းခွင့်ကိုအာမခံတဲ့ဖက်ဒရယ်ပြည်ထောင်စုတိဆောက်ရေးကိုဥတည်ပြီးလူငယ်တွေပါဝင်တင်ကြောင်တိုင်းရင်းသားလူငယ်ညီလာခံပင်လုံကသဘောထားထုတ်ပြန်ထားပါတယ်ရှင်ရှမ်းကုန်းမြို့ကြောက်တာပပဲတန်းလာတာလမ်းမတော်မြို့နယ်လေးမြို့နယ်ကလူသွားစင်းကြံပေါ်မှာလမ်းဘေးဆေးဆိုင်တွေဖွင့်လှစ်ပြီးရောင်းချနေရတွေကိုခွင့်မပြုတော့ကြောင်းသတိပေးစာရွက်တွေကိုမြို့တော်စီပင်သားရေးဌာနကထုတ်ပြန်လိုက်ပါတယ်စီပင်သားရာပိုင်နယ်မြေတွေဟာအများပိုင်မြေဖြစ်တာကြောင့်အခုလိုတားမြစ်တာပါရှမ်းကုန်းမြို့ရဲ့အချက်အချာကြားတဲ့မြို့နယ်လေးခုမှာအခုလိုကြေညာချက်တွေထုတ်ပြန်ထားတာဟာပထမဆုံးဖြစ်ပြီးလမ်းဘေးဆေးဆိုင်တွေအနေနဲ့မဖယ်ရှားဘူးဆိုရင်အရေးယူတော့မှာဖြစ်ပါတယ်စေပင်သားရနယ်နိမိတ်တွေမှာပုတ်ကလေးကပိုင်ဆိုင်ခွင့်တွေကိုပေးမထားတဲ့အပြင်အကြောင်းအမျိုးမျိုးနဲ့ငားရမ်းခွင့်ရောင်းချခွင့်မရှိကြောင်းကိုရန်ကုန်မြို့တော်စေပင်သားရရေးကော်မတီကဩဂုတ်လ18ရက်နေ့မှာသတိပေးစာထုတ်ပြန်လိုက်တာဖြစ်ပါတယ်ရှင်ရန်ကုန်တိုင်းဒေသကြီးလိုင်မြို့နဲ့မင်းဓမလန်းနဲ့ပါရမီလန်းတောင်မှာစောင့်လုပ်နေတဲ့မင်းဓမအင်ယာစီမံကိန်းကပညာရေးဝန်ကြီးဌာနပိုင်အင်ခန်းတွေကိုတက္ကသိုလ်ဆရာဆရာမတွေနဲ့ပညာရေးဝန်ထမ်းတွေကိုနေထိုင်ခွင့်ပြုသွားမှာဖြစ်ပါတယ်။ဒီကြောင့်ရအပြည့်စုံကိုတော့ MCN နေပြည်တော်တရင်တော်ခိုင်တစင်ဦးကတရင်ပေးပို့ထားပါရရှင်။မင်းဓမအင်ယာစီမံကိန်းကပညာရေးဝန်ကြီးဌာနပိုင်အင်ခန်းတွေကိုတက္ကသိုလ်ဆရာဆရာမတွေနဲ့ပညာရေးဝန်ထမ်းတွေကိုနေထိုင်ခွင့်ပြုသွားမယ်လို့ပညာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာမျိုးသိန်းကြီးကပြောကြားလိုက်ပါတယ်။ဒီကနေ့ဩဂုတ်လ18ရက်နေ့ပြည်သူ့လွှတ်တော်အစည်းအဝေးမှာရန်ကုန်တိုင်းဒေသကြီးလှိုင်မြို့နယ်မဲဆန္ဒနယ်ကပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးအောင်ကျော်ကျော်ဦးမေးမြန်းခဲ့တဲ့မိကုံအပေါ်ပြည်ထောင်စုဝန်ကြီးဒေါက်တာမျိုးသိန်းကြီးကအခုလိုဖြေကြားလိုက်တာပါ။ပညာရေးဝန်ကြီးဌာနပိုင်အင်ကန်းများကိုအစိမ့်ပညာဦးစီးဌာနရှိဦးစီးဌာနတက္ကသိုလ်ဒီဂရီကောလိပ်နဲ့တွဲဖက်ဌာနများတွင်တာဝန်ထမ်းဆောင်လက်ရှိကြပြီးသင်ကြားရေးစီမံခန့်ခွဲရေးဝန်ထမ်းများအနေနဲ့ရန်ကုန်မြို့တော်စီမင်းစာယာနယ်နိမိတ်အတွင်းမိမိကိုယ်ပိုင်အိမ်ရှိသူမိမိဇနီးသုံးမဟုတ်ခင်ပွန်းပိုင်အိမ်ရှိသူနိုင်ငံပိုင်အိမ်ကံရယူထားခြင်းမရှိသူများမှရှောက်ထားခြင်းကိုစီစစ်နေထိုင်ခွင့်ပြုလျက်ရှိကြောင်းတင်ပြအပ်ပါသည်အိမ်ငန်းများနေရာချထားခြင်းကိုအစိမ့်ပညာဦးစီးဌာနညွှန်ကြားချက်ကဥက္ကဋ္ဌနှင့်ရန်ကုန်မြို့ပေါ်ရှိတက္ကသိုလ်များမှဒုတိယပတ်ဝန်းကျင်များကဖွဲ့ဝင်ဖြစ်ပါဝင်သောတက္ကသိုလ်အရာလန်းအမှုဒဏ်အိန္ဒိယချထားရေးကော်မတီမှတက်မှတ်ထားသည့်စီမင်းစည်းကမ်းဤရာထူးအဆင့်တူပုံစုကိုင်းရွေးချယ်ရေးဘူပေါင်းနှင့်ညီညွတ်သူများကိုတက်ဆိုင်ရာရာထူးအဆင့်အတန်းအလိုက်အင်ကန်းနေရာချထားရန်ပဏာဏရာသာတက်မှတ်ပါပဲ။အ
အဆိုပါယာရအမိစီများကိုသက်ဆိုင်ရာကျောင်းဌာနအကြီးအကဲများကသတ်မှတ်ထားသည့်အင်္ဂန်၄ထိုင်သူများလိုက်နာရသည့်စီကံများကိုလိုက်နာနိုင်သည့်သူများအားထပ်မံစီစဉ်ပြီးအင်္ဂန်များကိုနေရာချထားပြီးလည်းရှိပါသည်ပညာရေးဝန်ကြီးဌာနပိုင်းမြေပေါ်မှာအခုလိုအဆောက်အဦတွေဆောက်လုပ်နေတာကိုဆရာဆရာမတွေနဲ့ပညာရေးဝန်ထမ်းတွေကစိုးရိမ်နေကြတာကြောင့်အခုလိုပြည်သူ့လွတ်တော်မှာမေးမြန်းရခြင်းဖြစ်တယ်လို့လှိုင်မြို့နယ်မေဆနာနယ်ကပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးအောင်ကျော်ကျော်ဦးကပြောပါတယ်။ကျွန်တော်တို့ကိုဆောက်တော့အဲ့ဒီဆောက်လိုက်ကုန်ပြီအဆောက်။ဒါပေမဲ့ကျွန်တော်တို့ကမသိဘူး။ဒီအဆောက်အုံတွေကဘသူအတွက်မှန်းဘလို့အကျိုးတူဖွဲ့လို့ဒါပေမဲ့ပညာရေးဝန်ကြီးဌာနပိုင်းမြေနေရာမှာမြေနေရာမှာဆောက်နေတာအဲကြောင့်ကျွန်တော်ဆရာဆရာမတွေတိတိကျကျတော့အားဆွေးနေပြီ။အဲကျွန်တော်တိတိကျကျသိစီအားဆွေးနေတာ။ဟုတ်ကဲ့။နောက်တော့အထင်းမှာဈေးတွေရောပါတယ်။အဲတော့ကျွန်တော်ပညာရေးဒီတက်သူနေမြေထဲမှာလူစားပြီးစားတယ်။နောက်ပြီးဆရာဆရာမတွေရောကျွန်တော်ဒီအထင်းတွေနေရာတိုင်းနဲ့ပြန်ပြေးလို့လာဆိုသိစီ။တက္ကသိုလ်ဆရာဆရာမများရိတ်တာအပါအဝင်ပညာရေးဝန်ကြီးဌာနပိုင်းမြေနေရာတွေကို2014ခုနှစ်ကစပြီးပညာရေးဝန်ကြီးဌာနဆောက်လုပ်ရေးဝန်ကြီးဌာနနဲ့မြမ Imperial Vega Company Limited တို့သဘောတူညီစာချုပ်ကိုချုပ်ဆိုပြီးအင်အားစီမံကိန်းကိုစတင်ဆောင်ရွက်ခဲ့တာဖြစ်ပါတယ်ရှင်။စိန်မဟာသဘင်ရဲ့တတိယအကြိမ်မြောက်စိန်ပွဲတော်စက်တပင်ဖြောဖြေးပွဲမှာလွန်ခဲ့တဲ့နှစ်40ကကပြခဲ့တဲ့အေယာဝတီရှိုက်တန်ပြဆက်ကိုပြန်လည်ကပြသွားမှာဖြစ်ပါတယ်။ဒီကြောင်းရာပြည်စုံကိုတော့ MCN သတင်းတော့အင်းမြက်ကသတင်းပေးပို့ထားပါတယ်ရှင်။ဗမာနဲ့ကချင်ပြည်တွင်းစစ်ပွဲတွေအကြောင်းကိုမလီခရှိုက်တန်နမီနဲ့ကပြဖျော်ဖြေခဲ့တဲ့အေယော်ရီရှိုက်တန်ပြဆက်ကိုစိန်မဟာသဘင်ရဲ့တတိယကြိမ်မြောက်စိန်ပွဲတော်ဇက်သဘင်ဖျော်ဖြေပွဲမှာကြည့်ရှုရမှာပါ။ Great ဥပိုးစိန်ရဲ့မျိုးဆက်ရဲဝင်းစိန်နဲ့ညီဝင်းစိန်တို့ရဲ့တစ်ချိန်ကအောင်မြင်ခဲ့တဲ့ဒီပြဆက်ကို20ရာစုပင်လုံညီလာခံကိုကြိုဆိုတဲ့အနေနဲ့ပြန်လည်ကပြဖို့ရည်ရွယ်ခဲ့တာလည်းဖြစ်ပါတယ်။ပထမချက်ကတော့အဲ့ဒီအခက်ကလေးကနော်လွန်ခဲ့တဲ့နှစ်ပေါင်း40လောက်တည်းရအင်္ဂအသက်နဲ့ဆိုအသက်30လောက်ကပေါ့နော်အဲ့ဒီလေကဒီလိုပြဿနာမျိုးအင်္ဂရုကခဲ့ပါတယ်တိုင်းပြုတ်ပြည်ပြုတ်ဟုတ်လားငင်းညာကြီးကိုတောင့်တရဲဇလန်းမျိုးအင်္ဂရုကခဲ့အခုချိန်နဲ့လာပြီးခိုက်အဲ့တော့အဲ့ဒီလိုတစ်ချိန်ခဲ့တဲ့ကခင့်မိတဲ့ပြဿနာတွေကခဲ့တဲ့အကြောင်းကိုသိစေချင်တယ်လူလူကိုသိစေချင်တယ်နောက်ပြီးအခုလာမဲ့27ရာစုပြင်လုံးညီရည်ဆွေးနွေးဝဲလာညီလာခံလားအဲ့ဒါကိုကြိုဆိုတဲ့အနေနဲ့ဒါကိုအင်္ဂလိပ်သက်တာပါငါတို့လူမျိုးရဲ့အတွက်တက်ကောင်းနေရတယ်ဆိုတော့ညီရည်ရှိမှချက်တူလားလွန်ခဲ့တဲ့260ပတ်ဝန်းကျင်ကလေးကညီညာရည်ကိုတောင်းဆိုနေကြတဲ့ပြည်သူတွေရဲ့စိတ်ထားဗမာကချင်းတိုင်းသားလူမျိုးအလုံးတသွေးတဲ့တသားတဲ့ရှိနေတဲ့အကြောင်းကိုဇလန်းပုံဖော်ထားတာပါမလီခရှိုက်တန်ပြဆက်ရဲ့ဇလန်းကြောရိုးတိုင်းမပြောင်းလဲပဲပြန်လဲကပြဖြောပြမှာဖြစ်တယ်လို့ဒီပြဆက်မှာတရုတ်ဆောင်ကြော်ကြော်ဘိုးနေမင်းခိုင်နှင်းဝေတို့ကပါဝင်အားဖြည့်ပြီးကပြဖြောပြမှာလည်းဖြစ်ပါတယ်ပြဆက်ဆိုတော့အမားတို့ရုပ်ရှင်ရိုက်တာနဲ့မတူဘူးပေါ့နော်ရုပ်ရှင်ရိုက်တာကြတော့အမားလို့ရှိရင်ပြန်ရိုက်လို့ရတယ်ဒါပေမဲ့ပြဆက်ကြတော့ပြည်တဲ့နေတိုင်းထိပြရတဲ့အတွေ့အကြုံမလို့ဟိုအမားတို့အနေနဲ့ပို့ပြီးတော့လဲစူးစမ်းရပါတယ်နောက်ခါဒီကလည်းနာမည်ကြီးခဲ့တဲ့ပြဆက်ဖြစ်တဲ့အတွေ့အကြုံမလို့ဟိုအမားတို့မှာတာဝန်လဲပို့ရှိပါတယ်စိန်မဟာပွဲတော်ဟာဂရိတ်ဥဖိုးစင်ရဲ့ထင်ရှားခဲ့တဲ့တခန့်ရဲ့ပြဆက်တွေတီယော်ပရာတွေနှစ်ပေါင်းခွင်တွေကိုပြန်လည်စူးစီးကပြမှာဖြစ်ပြီးရန်ကုန်မြို့မှာရှိတဲ့အမျိုးသားဆက်ရုံမှာဩဂုတ်လ19ရက်နေ့နဲ့20ရက်နေ့တွေမှာပြုလုပ်သွားမှာဖြစ်ပါတယ်ရှင်မြိတ်မြို့နယ်မွေရှောင်းမော်ကြီးဒေသမှာတည်ဆောက်မဲ့2640မဂါဝတ်ကြောက်မီသွေးသုံးလျှက်စစ်တပ်အားပေးစက်ရုံစီမံကိန်းနဲ့ပတ်သက်ပြီးတော့ထိုင်းနိုင်ငံကမီဒီယာတွေကဒေသခံတွေရဲ့သဘောထားကိုမေးမြန်းခဲ့ကြပါတယ်။ဒီကြောင်းအရာပြေဆုံးကိုတော့ MCN သတင်းတော့ဒေးနိုင်ကတင်ဆက်ပေးထားပါတယ်ရှင်။တနင်္သာရီတိုင်းဒေသကြီးဘိတ်မြို့နယ်တုံပြော့ချေရွာအုပ်စုတနင်္သာရီမြက်ဝမွေရှောင်းမော်ကြီးဒေသမှာတည်ဆောက်မဲ့2640မဂါဝတ်ကြောက်မီသွေးသုံးလျှက်စစ်တပ်အားပေးစက်ရုံစီမံကိန်းကိုဩဂုတ်လ16ရက်နေ့ကထိုင်းအခြေစိုက်သတင်းမီဒီယာအဖွဲ့ကလာရောက်လေ့လာခဲ့ပါတယ်။ထိုင်းကုမ္ပဏီနဲ့ဒေသခံတိုင်းဒေသကုမ္ပဏီတွေပူးတွဲအကောင့်တွေပေါ်တည်ဆောက်မဲ့ကြောင်မီသွေးသုံးလျှက်စစ်တပ်အားပေးစက်ရုံပေါ်ဒေသခံတွေကသဘောတူချင်းမတူချင်းနဲ့ပတ်သက်ပြီးဒေသခံတွေရဲ့သဘောထားကိုလာရောက်မေးမြန်းတာဖြစ်ကြောင်းထိုင်းမီဒီယာတွေကပြောဆိုခဲ့ပါတယ်။ဟဲ့ရရ။ဟုတ်ပါသမ္မတူခွဲသမ္မတူကတော့မှကြောင်မီသွေးအစားဆေးရုပ်တဲ့ဟုတ်လား။ကျွန်တော်တို့မူရှာ
တထတပြေပင်အော်ဒါဝယ်ရဲအားလုံးကိုစပယ်အားလုံးကိုတို့တို့ခနေရွက်လောက်အားလုံးကပ်ခွဲရဲခဗျာဒေတာကံတွေကတနင်္သာရီမြက်ဝမှွေရှောင်းမော်ကြီးဒေတာမှာဆောက်လုံးမယ်ကြောင်မီးသွေးတုံတအားပေးဆက်ယုံစီမံကိန်းကိုဒေသခံရွာသားအများစုကအရင်အစိုးရလက်ထက်ကကန့်ကွက်မှုတွေစတိုက်ပြုတ်လုခဲ့သလိုလက်ရှိအစိုးရတဲ့လက်ထက်မှာလည်းဆက်လက်ကန့်ကွက်သွားမယ်လို့ဒေသခံတွေကပြောဆိုခဲ့ပါတယ်တကယ်ပြည်သူပြည်သားရှိမှလည်းပဲဆွရရှိရတာပြည်သူပြည်သားမရှိဘဲနဲ့ဆွရငါဆွရပဲဆိုရင်ချမ်းနေတော့တရားတည့်ယူနေလို့ပါပဲရမှာတကယ်ပြည်သူပြည်သားဆွရပါပြီမှာဓမ္မအနိုင်ကတော့ဆွရထင်တာဘာရင်နီးပဲမြောက်မြောက်ဘာရင်နီးပဲပြိမဲ့ပဲဖြစ်ဖြစ်ပေါ့မလို့啊သဘောဝါဓာမွေလိုက်ဆိုရင်ကျွန်တော်စုကျုံရှိဘူးဆိုရင်ကြောက်တယ်လက်ခံတယ်ဒီဒီဒီတော့ကျွန်တော်မျိုးစားတူပါအလောက်ဝင်လက်ခံတယ်စုကျုံရောမဲ့ဓာမွေလိုက်ဆိုရင်ဘယ်သူလက်လက်မခံပြည်သူပြည်သားလက်လက်မခံမွှေရှောင်းဒေတာခံလက်လက်မခံဖန်ကုမ္ပဏီဘက်ကတန်းစင်ကြောင်ပြီးတွေ့ကိုအသုံးပြုမယ်လို့ပြောဆိုခဲ့ပြီးတနင်္သာရီတိုင်းဒေတာကြီးကိုလျှက်စစ်မီအပြေအဝဖြန့်ဖြူးပြီးပိုရှန်တိလျက်စစ်များကိုသာထိုင်းနိုင်ငံကိုတည်ယူမည်ဖြစ်ကြောင်းပြောကြားထားပါတယ်။ကြောင်မီသွေးတုံးတအားပိတ်ဆက်ယုံကြီးကိုလျက်စစ်နှင့်စွမ်းအင်ဝင်ကြီးဌာနထိုင်းနိုင်ငံကုမ္ပဏီတွေဖြစ်တဲ့ Recovery Electricity Generation Holding Public Company Limited, Blue Energy and Environment Company Limited, မြန်မာနိုင်ငံက Vantage Company Limited နဲ့ကျော်ကျော်ဖြိုး Company Limited တို့ဖြစ်ကြောင်းသိရပါတယ်ခင်ဗျာ။အမေရိကန်ပြည်တော်စုတက္ကသိုလ်ပြည်နယ်မှာလူသက်မှုမှာပါဝင်ကူညီခဲ့မှုအတွက်အပြစ်ရှိရဆိုပြီးလူတဦးကိုအောက်ကလ24ရက်နေ့မှာကွဲမြတ်သွားမှာဖြစ်ပါတယ်။အသက်42နှစ်အရွယ်ဂျက်ဖရီဝုဒ်ကိုတေဆေးနိုင်တဲ့ဆေးထိုးသွင်းပြီးတော့ကွဲမြတ်သွားမှာပါ။သူကို1996ခုနှစ်စတိုးဆိုင်တစ်ခုလူရဲမှုမှာပါဝင်ပတ်သက်ခဲ့ရတဲ့ပတ်သက်လို့တရားစွဲဆိုထားတာဖြစ်ပါတယ်။အဲ့ဒီစတိုးဆိုင်မှာလူရဲမှုဖြစ်ပွားစဉ်ကအပြင်ဘက်ကကားတစ်စီးပေါ်မှာသူရှိနေခဲ့ရဆိုတာကိုတော့ဝန်ခံခဲ့ပေမဲ့ဆိုင်ကစရေတူပြက်ခက်ခံခဲ့ရတာကိုတော့သူသိရဆိုတဲ့ဆွဆွဲချက်ပေါ်မှာသူနဲ့သူရှိနေဖြစ်သူကငင်းဆိုထားပါတယ်။စတိုးဆိုင်လူရဲမှုဖြစ်ပွားစဉ်ကလူသက်မှုကိုကိုတိုင်ကျူးလွန်ခဲ့တဲ့ဦးရဲ့အခန်းဖော်ဒန်နီယယ်ရီနုကိုတော့2002ခုနှစ်ကကြိုးပေးကွပ်မြတ်ခဲ့တာဖြစ်ပါတယ်ရှင်။MCN သတင်းဌာနကနေညနေ6နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နောက်နေ့မှာဆိုလို့ရှိရင်လည်းတခြားထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်လို့စောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းလိုက်ပါတယ်။ထုံးလွှင့်ခဲ့တဲ့ MCN သတင်းဌာနရဲ့နေ့စဉ်ရုပ်သံသတင်းအစီအစဉ်ကို www.mcntv.news နဲ့လူမှုကွန်ရက် Facebook စာမျက်နှာပေါ်မှာတော့ MCN TV News နာမည်နဲ့ရှာဖွေကြည့်ရှုနိုင်မှာဖြစ်ပါတယ်။MCN သတင်းဌာနရဲ့နေ့စဉ်ရုပ်သံသတင်းအစီအစဉ်ကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ကျမဖြူလာဦးပါရှင်။